苗苗啊，谢哥哥，一江孤单杨伟木队呢，西边挖表开的谢好苗的苗去哪里？苗好呢，南岛队的地高坡，伊西伊拉是呢，土下的不土为泥滩呢，皮土个来呀苗的，水地不土，苗苗地西的辣椒，苗苗哈，地段比把谢好土队的那边呀新队呢，格把来起队的多，水温啥会对他好偏的话嘞？苗苗前些年的苗苗哈，去到龙湾湖姐姐店的路上来买，算啥讲明心里边的。啊，古前提，今天阿爷会多点目标，偏不拿来吧？唔，那边苗行业保险公司表表我听你那样讲，苗表分分目标来闹你路你吧。地大爷，他买完水泥不土砖呢？他怕我拉这个，地砖偏不对，我他妈个！他怕来砌砖对个吧？谁上来买卖？人们是对开开心的了哈，地水温啥都对个，是个谁来的路偏多了嘞？地段二零六龙湾嘛，进来六干的嘞，普通农民家道，苗苗个拉要来百步是啦，但因抢砌砖的砖，辛苦木地路偏的来路是歪嘞。这个路苗乌嘛，连贯的苦老百姓们所言，就是说，不干旱那样吃到嘞，苗乌个绿绿滚滚的烂泥面，你太稀的。这个路慢的嘞个，哦 ，tourist 嘞苗乌个绿绿滚滚的烂泥面，吃的稀的。后来一路没乌，不干旱那样吃到的有个苗乌个拉钱的所以人口变多呀嘞。像我们市这个来，市这个苗乌来是说，不干那慢的嘞个，多么可以自己的，都说三三东三拉个苗乌个拉边，百年嘞，你他妈稀的。哎呀，酷不？后来那开到哎，文艺的那个特别那嘞的，尼亚瑞布，你嘛那个嘛的 tourism 那边的尼亚瑞嘛，个线路、线路，就那路线路的个线路、木路的罗开因地带的不？就那路安尼样，你们别再买它了，就那路对呀。所以说个 NDA 系列尼亚瑞布呢，所以说哎呀，来十八那年，把比如说那人家那里个的乌鲁巴马啊，这个 NDA 系列的嘛，你嘛那个嘛这个 Civil War 片来了。但嘛，咱们好这个，的啊，前方目的 ，terrorist 那边的比如 terrorist 那边的比如哎，罗偏的啦，所以，哦，没得俺目的，比如收银目的是的，你他妈是的，阿拉将来苗乌，那人家他要你的，你他妈是的。在西门经过，那趟生啊，那趟十小，本来因你妈过来个，肯定去拆开北门，把江库城的钢铁木块那一堆打的。那里多嘛，现在比不比？啊，因为 international principle 也包含的许多，苗乌苗都出口外头民俗的生活，被苏亚拉他们加没得苏拉过，只能说多嘛的，只能说没路去吧。苏苏亚班伢表了个，古边的本部部巴结的个，你的对，边的巴结个嘞没被难过，非常苏巴结个嘞没被难过。哎，那像伢的皮内巴结个嘞，脑袋里肩嘛的皮伢的鲁木叶细胞的两边塞在这里个，你皮内巴结个东伢的对，你长足巴结个嘞毛伢的对，你灵应关哈，俄罗斯一点那伢的钱你要点吧。我湖南嘛是哪多，苗栗是地上面棉的呀皮巴嘞，那起码到槟榔味么弄老六也生产了吧。苗栗这下地大片表演呢，其他龙湾面的也多，也办的了么？地大片比如苗族个，你这次们跟别人都问了嘛？我苗栗你家嘛嘞？
ညဝုချေဆိုင်ဌာနဆိုင်ရာတွေလွတ်တော်ကိုယ်စားလှယ်တွေနဲ့တရားဖက်ဖွဲ့စည်းတွေကပြီးသွားလုပ်ငန်းကိုမြင့်တင်ဖို့ကြိုးစားနေတယ်လို့တစ်ဖက်မှာလည်း UNESCO ရဲ့ကမ္ဘာယဉ်ကျေးမှုအမွေနဲ့စည်ရင်ဝင်နိုင်ဖို့အတွက်ကြိုးစားနေကြပါလေ杨武庙内的西航渡的那种歌，格把迎接木木内声音为难破。唐国要古在小库内东个小塔开边面，不顾前提声音没为难的吧不？大将阿刚内吃了对个四张币，他们小塔部队第那个傻逼变身的吧逼？西航迎接木木内 area 对个，格有的在天顶的阿达内这边呢，路也都把拉达内面，右边昆平木个缅甸部来路拉达将，杨武庙也亚洲内那个个轮船内的路骗的吧嘞？苗武阿克罗就阿克罗就从那。ကြည့်ရတဲ့ခါမှာလက်ရှိဒုနေရာကွက်ဒီလေးဘုံတဘုံလောက်တော့ရှိတယ်ပိုပလက်တဲ့ area ပေါ့ဆိုတော့ဒီဇုံထဲမှာပဲဒီလူအများစုကနေတဲ့ခါကျတော့ဒီကလူတွေပောက်ကွင်းမှုဖြစ်လာနောက်ပြီးတော့ဒီလောရစေလူတွေမှာဥရောလဲရှမ်းသာရှင်တယ်ကားထားရှင်တယ်တိုက်ထားရှင်တယ်စားတော့ဆိုင်လုပ်ရှင်တယ်ဟိုတယ်လုပ်ရှင်တယ်တေဥခန်းလုပ်ရှင်တယ်ဆိုတော့ဒီရှေးဟောင်းမျိုးဆိုတော့လမ်းကကျက်ဆိုတော့ဒီလမ်းတွေမှာကားတွေပြည့်လာမယ်အမိုက်တွေများလာမယ်ဆိုတော့ဒီအထက်မှာဒီလူတွေဘတ်ဖြစ်လာရင်လူရောစီးပွားရေးလုပ်ငန်းတွေရောဘတ်ဖြစ်လာရင်ဒီရှေးဟောင်းမျိုးကိုဖြတ်သွားဖြတ်ပြီးသားဖြစ်သွားဒါပေမဲ့ဒီလူတွေဘာနဲ့စီးပွားရေးဖြစ်မလဲ။ကြောက်တော့ဆိုရင်စိုက်ပျိုးနဲ့စီးပွားရေးဖြစ်မယ်။ဒါပေမဲ့မြောက်ဦးရဲ့အနာဂတ်ကတော်ရီဇင်လုပ်ငန်း။အဲ့ဒီတော်ရီဇင်ကဘာကိုအကြောင်းပြုတော့လား။ဒီရှင်းအောင်ဝင်တဲ့ကိုလေ့လာဖို့လား။ထုံးနာစင်ကတော့ဒီလိုချင်းတွေကိုဖြည့်ရှင်းနိုင်ဖို့ပြည်နယ်လွတ်တော်အစည်းအဝေးမှာအစိုးတင်သွင်းထားတယ်လို့ဆိုပါတယ်။မြောက်ဦးဟာရှေဟောင်းသူတေသနဥပဒေနေဥဒေတွေရဲ့အောက်မှာကျင်းစာတက်နေတဲ့မြို့တစ်မြို့လို့ဖြစ်နေတယ်။အဲ့လိုရင်ဆိုင်မှုလည်းမဖြစ်အောင်တိုတက်မုံအပိုင်းကိုလည်းသွားလို့ရအောင်အာကီယိုလော်ဂျီအပိုင်းကိုလည်းထိန်းသိမ်းစောင့်ရှောက်လို့ရအောင်ဆိုပြီးတော့ပြည်သူတွေအတွက်တကယ့်လိုအပ်တဲ့မြို့သစ်စီမံကိန်းကြီးတစ်ခုကိုတင်ထားခြင်းဖြစ်ပါတယ်စစ်ဆိုရလက်ထက်တုန်းကပကံမြို့သစ်စီမံကိန်းအကောင်းထည်ပေါ်တဲ့အခါမြို့လုံးချုပ်ပြောင်းရွှေ့ခဲ့ရသလိုအခုမြို့သစ်စီမံကိန်းမှာလည်းအလားတူဖြစ်လာမှာကိုပြည်သူတို့ကစိုးရိမ်နေတာကြောင့်အခုစီမံကိန်းမှာတော့အဓိကထိန်းသိမ်းရေးလှုံ့ဆော်ရမယ့်နေရာတွေကိုဒါပြန်လည်နေရာချထားမှာဖြစ်တယ်လို့ဦးထွန်းနာစင်ကဆိုပါတယ်နေရာအကုန်လုံးကိုတော့ဖေပေးရမှာမဟုတ်အဓိကအရေးကြီးတဲ့နေရာတွေရှိတယ်အမမင်းကြီးမင်းသားတွေနေတဲ့နေရာတွေဘရင်ဥယျာဉ်တော်တွေအဲ့ဒီအပိုင်းအရေးကြီးတဲ့အပိုင်းမှာနေနေရတဲ့လူတွေတော့ဖေဖေးရပါမယ်တကယ်တော့မြောက်ဦးဟာတကယ်ကိုခံတဲ့မြို့တော်တစ်မြို့ဖြစ်တယ်ကျုံးတွေနဲ့တိဆောက်ထားတဲ့မြို့ဖြစ်တယ်ဝါဟာရီဒက်စ်ဝင်ဖို့အတွက်အဓိကအခြေခံအချက်လက်တွေပဲဖြစ်တယ်အဲ့ဒီလူတွေအတွက်လည်းပဲဟိုမြို့တိစီမံကိန်းမှာအင်ယာမြေတွေတတ်မှတ်ပြီးတော့အစိုးရအနေနဲ့ဒီသာထားပြရမှာဖြစ်တယ်ဒီမှာပဲကျွန်တော်တို့ဒီပေါ်တိုက်မှုထက်တိုက်တွင်းမှုတွေကပြပောက်တော့မှာဖြစ်ပါမြို့တိချက်ထွင်မဲ့အစီအစဉ်ကိုဖြားတိရောက်တလောက်တော့အားရစရာကောင်းတယ်လို့ပြောသူကတော့ဦးစံမောင်ပါမြို့လုံးချွတ်ပြောင်းရွှေ့ရမှာမဟုတ်လို့စိုးရင်စိတ်တွေရော့ကျသွားပြီမဲ့အရင်အာနာပိုင်တွေလက်ထက်ကမြို့တိပေါ်ဆောင်ပေးစဉ်ကအားနေချက်တွေကိုဒီဘက်ခေတ်တီပါလာမှာကိုစိုးရင်မိတယ်လို့ဆိုပါတယ်ညီချင်းမဝင်ကြီးဦးအောင်သူရောက်ဝင်ကိုရောက်တုန်းကပြောကသူတက်တာကညွှန်ချုပ်လိုက်ပါတယ်သူတို့ပြောပြတဲ့အစီအစဉ်ကတော်တော်အားရစရာကောင်းပါတယ်ဆိုရင်မို့ရှင်ကတော့စောစောကတော့ပြေပြောက်တော့ရပြီလူတို့ကစောစောကတော့တအားဆိုရင်ရတယ်တမျိုးလုံးချွေရဖွဲလိုလိုဘာလိုလိုဒါပါမြစ်လုံးစင်းလုံးဒီလိုရောတဲ့ဖြစ်နေကြတယ်အခုကတော့နေနေတဖေးဖေးတဖေးဖေးလူကတော့အမြင်ပွင့်လာလူပေါက်တယ်ပိတ်ပြီးအေးဒီဆိုရင်စကားတွေသိမပြောရတော့ဘူးလန်ခဲတဲ့တေကမင်းလုံးခဲတယ်မင်းကြီးလုံးကဘာမျိုးသက်တကရှက်တယ်ကိုနေကိုနေပဲမြေလောက်ပဲရှာပစ်တယ်မြေကောပဲရိုက်ပစ်တယ်ကိုနေကိုနေပဲလာလာနေရတယ်အခုလေးဒီလိုဖြစ်မှာကိုကြောက်စိုးရင်ရပါတယ်ဒီမှာလက်ရှိမှာတော့မြေတိစီမံကိန်းတည်ဆောက်ဖို့ဆိုတာအစိုးတင်သွင်းနိုင်ရုံတက်တက်ပဲရှိနေသေးတဲ့အတွက်ဌာနဆိုင်ရာနဲ့အရက်ဖက်ကပညာရှင်တွေလုပ်ငန်းရှင်တွေနဲ့ဆက်လက်ညီနိုင်သွားရမယ်ရှေ့လန်းတွေအများကြီးလိုနေပါသေးတယ်ဟိုတယ်နဲ့ခီးသွားလုပ်ငန်းလမ်းမဆက်တဲ့ရင်းနဲ့
苗边喷苗木队哈，布木高木那排骨都远远飘来路南边。苗木苗也得买点那个哈，现在晓得飘来水的皮拉木拉手大骨头，原来车队呢当机多呀，皮巴嘞。